ဒါပေမဲ့ခင်ဗျားတို့စဉ်းစားကြည့်ဗျာ तू ကရတွေးလာအမေငါ့ကိုဒါမျိုးလာလောက်တာငါ့ကိုဒါမျိုးလာပေးတာအမျော်လေးချက်ကြီးနဲ့သွားနေအဲ့လိုမျိုးကြီးဖြစ်သွားတာဟာရင်ထဲမှာတစ်မျိုးကြီးဖိုးတော့ပတ်သက်ကြီးဟာမေပြေးပြီးတော့ဝင်လိုက်သေးတယ်မေရင်ဝင်ထဲများမှတ်နေလားမသိဘူးကြိုက်တယ်အဲ့လိုမျိုးလေးတွေကိုကြိုက်တယ်ဟေးမြန်လေးဦးလားငါချို့လုံးပါအလိုက်၄မိနစ်နဲ့လီအောင်ပါပဲလောအိုက်ဆောက်ကျင်မဲလုံးမှာမလားဒါပဲလုံးမှာမင်းတို့ဒါပဲလုံးမှာမင်းတို့စောက်အောင်တော့ကအဲ့လောက်မသုံးတော့ဒါပဲအပြင်းနိုင်မှုဇစ်ကီထိန်းအောင်ဇစ်ကီထိန်းsorry ဗျာအိပ်ပျော်သွားလို့အလုံးပါတာတော်တော်များနေပြီငါလို့ငါလုံးလုံးမပဲဟဲ့ဝဲပြီးပြီဒီဟာနဲ့